ပြောတဲ့ဟာလေးကိုယ်ရင်တော့စုပါပဲအတမီအန်ဒီလို့ပေါ့နော်ဟိုစားဖို့မရှိတော့ဘူးတဲ့အဲ့လိုမျိုးပြောတဲ့ခါကျတော့ ဒီကဘောနော်ဟာရက်ကွက်ကအမဟာ51ရက်ကွက်ညောက်တကုံဘောနော်ဒီကညောက်တကုံအဆုံးမဲ့အဆုံးဆုံးမဲ့ဘောနော်ဒီဘက်မှာဟိုဘက်မှာဆိုရင်ဒါချောင်းမဲ့ရှိရောဘာမှမရှိရောဘူးပြီးတော့အရန်အမိုက်ပုံကြီးတစ်ခုရှိရပါလေအဲ့တော့လူတွေကလူလာလူကြားလို့ရှိရင်အမိုက်ပုံနားမှာနေတဲ့ကျူးကျော်တဲလေးကလူတွေလွားလူရတယ်ဒီရက်ကွက်ကလူတွေကြော်ကြော်ရတယ်အမကြောင့်ဒီဘက်ကိုဒီမားကြောင့်အမအင်တာဗျူးတစ်ခါရောက်လုပ
ကနေဝိုင်းကူညီကြရတယ်အဲ့လိုမျိုးသူတို့နဲ့အဲ့လိုတွေ့ရင်တွားရင်နှုတ်ဆက်ပါညာနဲ့ဆိုတော့အဲ့ဒါသူတို့ကလာပြောတာတော့ပါဘူးအရင်ကအမလှူနေကြလေလှူနေကြဆိုတော့အခုတစ်ခေါက်ကြတော့ကိုဗစ်ဒုတိယကိုဗစ်လိုင်းကြတော့ကိုလည်းတိတ်ပြီးတော့မလှူအများကြီးမလှူနိုင်တော့ဘူးဆိုတော့သမီးရေလောက်ပါအောင်နဲ့အန်ဒီတို့တွေကလှုပ်လဲဘာမှမရှိဘူးတဲ့ပေါ့နော်ပြီးတော့လေဖြတ်တဲ့လူဦးနဲ့လူကြီးများတယ်အန်ဒီတို့ကလည်းဟွာလောက်ပေးပါအောင်ပေါ့နော်အဲ့လှူပေးပါအောင်တဲ့ဆိုတော့အော်ဟုတ်ကဲ့ပါအန်ဒီလို့ဆိုပြီးတော့ကိုလည်းနီးစက်ရပါတော့တကယ်ချင်းလေး၅ရောက်နဲ့အဲ့ဒါကိုပေါ့အခုညီတောင်းပြီးတော့လာလှုပ်ပြစ်တာပါဟုတ်အိန်အောင်စုကအိန်အောင်စု30စာပေါ့နော်အိန်အောင်စု30စာမှာတိုင်အောင်ကိုဆန်5ပြီအဲ CW ပါတယ်နောက်ပြီးတော့အဲ့ပြီးတော့ MBB စကစ်ကဗီစကစ်ကနေပြီးတော့အမကို9ဖာလူတာအဲ့ထဲကနေပြီးတော့အကုန်လုံးအချိုးကြပါတော့အဲ့ရပါတယ်နောက်ပြီးတော့အချင်းသေးခွေပါတယ်ဝစ်ချော်ဆက်ပြပါတယ်မျက်နှာသေးဆက်ပြပါတယ်ခေါင်းချော်ရေးပါတယ်အဲ့နောက်ပြီးတော့အာပြီးတော့ဟိုဟာမုံတွေပါတယ်နောက်ကလေးတွေမုံတွေပေါ့နော်အဲ့အဲ့လားအဲ့အဲ့တွေပါတယ်ဟုတ်ဒါအခုပြင်နေတာနော်ဟုတ်ဟုတ်ရရရရအော်သူနဲ့ရတော့လေပထမတော့ဟိုဟာပေါ့အမကဟိုပြောတာသူတို့တနည်းကမှပြောတာတနည်းကပြောတယ်မနည်းကစီစဉ်တယ်ဒီနေ့ထူတာပေါ့နော်ဘာလို့ဆိုတော့သူတို့ကဟိုပြောတဲ့ဟာလေကိုယ်ရင်တော့စို့သွားပဲသမီးအန်ဒီတို့ပေါ့နော်ဟိုစားဖို့မရှိတော့ဘူးတဲ့အဲ့လိုမျိုးပြောတဲ့ခါကျတော့အဲ့တော့အမှန်တမ်းပြောရရင်ကိုလေးလည်းအဲ့လိုမျိုးလေဟိုအကျန်းချမ်းသာတယ်မှလည်းမပါပါဘူးအမတို့ဆိုပို့ဆိုတာဒီလုတ်ပဲလုတ်တယ်နုပြန်လုတ်ပဲလုတ်တယ်တော့နုပြန်ကငွေချက်ထားတာလေချက်ထားတဲ့ခါကျတော့အလုတ်မလုတ်တာငွေမရှိတာဆိုလည်းကြာပြီပေါ့နော်ဒါပေမဲ့လည်းကိုလေးလည်းအဲ့လိုပဲရှိရလေးနဲ့ချိုးချံချိုးလာလေးစားနေရတာအဲ့လိုမျိုးပဲကိုကိုအဲ့လိုလာပြောတဲ့အချိန်မှာငါတက်နေတော့လှူမယ်ပေါ့နော်ကိုရဲ့မိတ်ဆွေတွေကနေမလှူနိုင်တဲ့သူရှင်လဲဝင်ပါပေါ့ဆိုပြီးတော့ဒင်းကရောက်တော့ပါပဲဆက်ဖြစ်တာအလှူပေးကြပါလေသူတို့ကလည်းသူတို့တက်နေတာပေါ့နော်အဲ့လိုမျိုးတယောက်3 4 5000လဲစုပြီးတော့ဒီလူလေးဖြစ်သွားပေါ့အဲ့တော့ဘာပဲပြောပြောကိုတွေကဟိုလေနှမ်းတစည်းနဲ့စီတော့မဖြစ်ပါဘူးဒါပေမဲ့နှမ်းစီပေါင်းများဆိုတာပေါ့စုပေါင်းလိုက်တဲ့ခါမှာတော့ပေါ့နော်စီရရဲဆိုတဲ့အတိုင်းပဲအမကလည်းအခုဘာပဲပြောဟိုနည်းနည်းပေါ့နော်သူတို့တို့လက်တလုံးအစီပြေသွားမယ်ဟာလေလှူပေးလိုက်နေတော့မှအရန်ဝမ်းသာပါတယ်ဟုတ်အကိုဘေးကတော့အမတို့ကလေမေတ္တာတင်ချေဆိုတဲ့အဖွဲ့ရှိရယ်အမတို့မင်းသမီးတွေပေါ့နော်စဖွဲ့တော့မင်းသမီးပဲစဖွဲ့တာလားဝိဒီမှာလှုပ်ရှင်တယ်ဆိုလို့အမတို့ကဝင်ပြီးဝိုင်းဝန်းကြတာပေါ့နော်အဲအဲ့ဒါလေညီမလေးကပိုးရအမညီမလို့မျိုးခင်တဲ့ခါကျတော့သူကလေလှုပ်ရှင်တယ်ဆိုတော့သူ့ဝိုင်းလှုပ်ရင်းနဲ့အဲ့ထက်မှာတော့တစ်လောက်2000လောက်ပုံမှန်ပေါ့လှူတဲ့လူရှိရယ်အမတို့မလိုက်ဖြစ်ဘူးဆိုတာသူသွားလှုပ်မယ်တစ်ချိန်ကိုကမအားတာနဲ့အဲ့လိုမျိုးပေါ့အဲ့လိုဖြစ်နေတာမလိုက်ဖြစ်ဘူးပေါ့နော်ဒါမလားစင်ကတော့အလူငွေကတော့အဲသူ့လှမ်းလှမ်းပြီးဆိုတော့ तू ကအကောင်းဆုံးစီစဉ်ပေါ့အဓိက तू ကသူလှုပ်ရှင်လို့မတော်ကလှုပ်ပေးကြတာ။ဘာပဲကိုလည်းအလူတစ်ခုဖြစ်တယ်ဆိုပြီးတော့ပေါ့နော်ကိုဝိုင်းလှုပ်ကြမယ်ဆိုပြီးလှုပ်တဲ့အလူပေါ့အဲ့ဒါတော့လားစင်ရှိတယ်။အဲဂျူချာဂျူချာကတော့အမအဝိစားအလူဖြစ်တယ်နောက်ပြီးတော့ဆန်ပေါ့အဓိကတော့ဆန်ဆန်ကတော့လေအလူအရင်ကအလူပဲအိမ်မှာထားပြီးတော့ကြုံကြုံကားပေါ်လည်းတင်ထားတာပေါ့နော်ကြုံလမ်းမှာကြုံကြုံတို့လှုပ်ဖြစ်တယ်ပေါ့နော်အဲ့ဒါမျိုးကတော့အများကြီးလှုပ်ဖြစ်တယ်ပီတီကတော့တရားညီမလေးအလှူဆော့လေးကိုကဒီထက်ကလှူချင်တာပေါ့လေတက်မှာဒါမဲ့အခုချိန်မှာကိုတရားရဲ့လှူငွေလေးနဲ့ပေါ့နော်အစီအပြောင်လေးလှူလိုက်ရတာဘာပဲပြောဟိုချိန်တတ်ပါတယ်နောက်လေဒီထက်ပို့ပြီးလှူနိုင်အောင်လေးကြိုးစားပါမယ်အခုဟာတော့အဓိကပြောရရင်အမဟိုအလှူဆိုတာထက်ကိုလို့ပြောမယ်ဆိုအမလှူအားလှူပေါ့နော်နောက်ပြီးတော့အမနိဗ္ဗာန်ဆော်ပေါ့အဲအဲ့ဒါအဓိကဒီလှူအားလှုပ်ဖြစ်တာပါဟုတ်ညမဟုတ်အောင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 ်ညမဟုတ
ไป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 ไ